MYDDC computer YouTube channel ni bia chuk so lai ba le ကျွန်တော်တို့ YouTube channel ကို subscribe မလုပ်ရသေးရင် subscribe လေးလုပ်ထားပေးဖို့တောင်းဆိုပါတယ်။ဒါဆိုရင်တော့ဒီသင်ခန်းစာထဲမှာကျွန်တော် Adobe After Effects နဲ့ပတ်သက်ပြီးတော့ပါနော်။ Adobe After Effects ထဲမှာအသုံးပြုလို့ရတဲ့ plugin လေးတစ်ခုနဲ့ဒီသင်ခန်းစာလေးကိုပြုလုပ်တော့မှာဖြစ်ပါတယ်။ကဲဒါဆိုရင်ကျွန်တော်တို့ support အတွက်ကို Adobe After Effects ထဲကိုဝင်လာမယ်။ Adobe After Effects ထဲမှာ project panel ထဲမှာပေါ့နော်။ Adobe After Effects ထဲကိုရောက်တော့တဲ့အခါမှာကြာတော့ project panel ထဲကိုဝင်မယ်။ project panel ကို double click နဲ့လိုက်မယ် double click နဲ့တော့ကိုမိမိပြုလုပ်လို့တဲ့ဓာတ်ပုံကိုရွေးချယ်မယ်ကိုအပင်နေရာမှာတင်ထားတယ်ကျွန်တော်ကတော့ desktop မှာတင်ထားတယ် desktop မှာတင်ထားတယ်ဆိုတော့ desktop ကဓာတ်ပုံလေးတစ်ပုံကိုတင်လိုက်ပါမယ်ပြီးရင်တော့ import နဲ့နှိပ်ပါမယ်import ကနေပြီးတော့အဲ့ဒါကို right click ထားဒီရောက်လာတဲ့ဓာတ်ပုံကို new count from selection ဆိုပြီးတော့နှိပ်လိုက်ပါမယ် new count from selection ကိုနှိပ်လိုက်လို့ရှိရင်ဒါဆိုရင် selection ဒီဓာတ်ပုံနဲ့တူညီတဲ့ composition တစ်ခုရရှိလာမှာဖြစ်ပါတယ်ဒီပုံကိုကျွန်တော်တို့ဒီပုံကတော့ JPEG ပုံဖြစ်တာပေါ့နော် JPEG ဆိုတော့ဒီမှာတောင်းဝန်လှူရှာမှုတစ်ခုမှမရှိဘူးအဲ့ဒါကိုကျွန်တော်တို့တောင်းဝန်လှူရှာမှုရှိအောင် Loopflow ဆိုတဲ့ plugin ပေါ့နော်Loopflow plugin ကိုကျွန်တော်တို့Loopflow plugin ပေါ့နော် Loopflow plugin ဒီ plugin ကိုတကယ်လို့အသုံးပြုလို့ရှိနေဆိုရင်တော့ဒီ Loopflow plugin ကိုကျွန်တော်တို့အရင်ဆုံးတောင်းမယ်ဒီမှာတော့ကျွန်တော်ကတောင်းပြီးတော့ဒါ install လုပ်ထားတယ်ပေါ့နော်အဲ့ဒီ install လုပ်နည်းကိုပါတစ်ခါတည်းပြပေးမယ်ဒါဆိုရင်Loopflow နော် Loopflow ကဒီမှာရလာတဲ့ plugin ပေါ့နော်ဒီကရလာတဲ့ plugin ကို right click ထားပြီးတော့ extract here နဲ့ဖြည့်လိုက်လို့ရှိရင်ဒီမှာ file လေးတစ်ဖိုင်ကြားလာလိမ့်မယ်နော်အဲ့ဒီကောင်လေးကို right click ထား copy ယူပါမယ် right click ထား copy ယူလိုက်မယ်နော် copy ယူနော်ဒီ Loopflow AEXဆိုတာကြတော့သူကဒီ Adobe After Effects အတွက် AEX file ဆိုတာကြတော့ plugin file ကိုခေါ်တာဖြစ်ပါတယ်နော်အဲ့မှာ install လုပ်နည်းကိုလည်းသူကထည့်ထားပေးတယ် Adobe After Effects CC support file plugin မှာတော့ထည့်ရမယ်တဲ့အဲ့လို့ဆိုရင်သူကplugin မှာထည့်ဖို့အတွက်ကိုဒီ computer ထည့်ဝင်မယ်သူ့ကို copy ယူလာတဲ့ဟာကိုဒီထည့်ဝင်မယ်program files ထည့်ကိုထည့်ဝင်မယ်Adobe ထည့်ကိုထည့်ဝင်ရမှာပေါ့နော် After Effects CC 2020ကျွန်တော်သုံးဝင်တဲ့ version ရယ်နောက် support files ထည့်ကိုထည့်ဝင်မယ်နောက်ပြီးတော့ဒီ plugin အဓိကတော့ဒီ plugin ထည့်ကိုဝင်ပေးရမှာပေါ့နော်plugin ထည့်ဝင်မယ်ပြီးတော့အဲ့နေရာမှာ Loopflow ဆိုတာရှိတယ်ဒီနေရာမှာပေါ့နော်ကျွန်တော်ကတော့တစ်ဖိုင်လုံးထည့်ထားတာမလို့ပေါ့နော်ဒီနေရာမှာ right click ထောက်ပြီးတော့ page ချလိုက်ရင်ရတယ်နော်ကျွန်တော်ကတော့ဒီမှာထည့်ထားပြီးတော့ဆိုတော့မလိုတော့ဘူးပေါ့နော်မလိုတော့ဆိုတော့ရပြီပိတ်လိုက်မယ်တဲ့ဒါဆိုရင်တော့ကျွန်တော်တို့က Adobe After Effects ကိုရောက်တော့ပြီပေါ့နော် Adobe After Effects မှာဒီအဲ့ plugin ကို install လုပ်လိုက်တဲ့အချိန်ဒီမှာချလို့ရတယ်တကယ်လို့ပေါ့နော်ဒီ Effects preset ကဒီနေရာမှာမရှိနေဘူးပေါ့နော်ဒီနေရာမှာမရှိနေဘူးဆိုရင်ကျွန်တော်တို့ကဒီနေရာမှာမရှိနေဘူးဆိုရင်တော့ window ကနေပြီးတော့ကျွန်တော်တို့က Effects preset ကိုလိုက်ရှာမယ်ပေါ့နော် Effects preset ကဒီနေရာမှာ shortcut အနေနဲ့မှတ်ထားမှာEffects preset ရှာမတွေ့ရင် control 5ကိုနှိပ်လိုက်နော် control 5ကိုနှိပ်လိုက်လို့ရှိရင် Effects preset ကဒီကိုရောက်လာမယ်ဒီကိုရောက်လာတဲ့အချိန်မှာဒီနေရာမှာရှာလို့ရတယ်။သို့မဟုတ်ဒီနေရာမှာတရား company ကိုကျွန်တော်တို့ကကြည့်လို့ရနော်ဒီမှာ Loopflow Bonner ဆိုတာ plugin တစ်ခုကျွန်တော် install လုပ်ထားတယ်အခုတော့မှဒီ Loopflow ဆိုတဲ့ plugin ပေါ့နော်အဲ Loopflow ဆိုတဲ့ plugin ကိုဒီနေရာမှာဆွဲထည့်လိုက်တယ်နော်ဒီနေရာရောက်တော့တဲ့အခါကျတော့ဒီကဒီ Loopflow plugin က effect control ထဲမှာရှိတယ်ပေါ့နော်အဲ့ effect control ကမရှိနေဘူးဆိုရင်ဒီနေရာမှာရှာလို့ရတယ်အဲ့ဒါလည်းနော် effect controls ပေါ့နော်အဲ့ effect control ကလုံးဝပြောင်းနေတယ်ဆိုရင် window ကနေပြီးတော့ effect control ဆိုတာရှိတယ်နော် effect control ဆိုတာဒီနေရာမှာရိုက်ရှာလို့ရတယ် effect controls ရတယ်အဲ့လိုဆိုရင်ကျွန်တော်တို့ကဒီနေရာမှာဒီအခုဆိုရင်တော့တောင်းဝန်လှုပ်ရှားမှုမရှိဘူးဒါကျွန်တော်တို့က JPEG ပုံတစ်ပုံထည့်ထားတာဖြစ်တယ်အဲ့ဒါကိုတောင်းဝန်လှုပ်ရှားမှုရှိအောင်ကျွန်တော်တို့ကဒီ animation လုပ်မှာပေါ့နော် animation လုပ်ဖို့အတွက်ဒီ Loopflow plugin ကတော့ဒါ animation လုပ်ဖို့အတွက်အရန်ကောင်းတယ် plugin တစ်ခုဖြစ်တာပေါ့နော်အဲ့လိုတည်းကျွန်တော်တို့ကဒီ
layer ကို select မှတ်တယ် layer ကို select မှတ်ပြီးရင်ပန်းတူးလေးနဲ့ပေါ့နော်ဒီကနေကျွန်တော်တို့ကလိုချင်တဲ့အတိုင်းတာထိကိုဆွဲလိုက်တာပေါ့နော်ပြီးရင်ဒီဘက်ကိုပြန်လာမယ်သူ့ကိုဆွဲလို့ရရတယ်နော် mask တစ်ခုကိုကျွန်တော်တို့ကကြည့်အောင်ဒီဘက်မှာ mask တစ်ခုဒီဘက်မှာ mask တစ်ခုပေါ့နော်ဒီဘက်မှာ mask တစ်ခုအဲ့လိုဆိုတော့ mask က2ခုဖြစ်တော့မယ်ဒီဘက်မှာတစ်ခုဒီဘက်မှာတစ်ခုအဲ့ခါကျတော့အဲ့ mask 2ခုကိုကျွန်တော်တို့ကဘာလို့ဖို့လို့လဲဆိုတော့ဒီနေရာမှာ mask 1နဲ့နေရာမှာ mask 1ကိုတွေ့နော်ဒီဘက်မှာ mask 2နဲ့နေရာမှာဒီ mask 2ကိုရွေးပေါ့နော် mask 2ရွေးအဲ့လိုမျိုး1 2နဲ့ရွေးပြရပဲဒါ1ဆိုရင်ဒါ2ပေါ့နော်အဲ့လိုဆိုရင်ကျွန်တော်တို့ကဒါဒီအခြေရှိပြီးတော့ကြည့်အောင်နော်ဒီဘက်ပေါ်ဆိုရင်တက်ဒီကီကိုနေလာဒါဆိုရင်သူကဒီရေလေးတွေကကြားလာတာကိုတွေ့ရမှာသူ့ကိုပို့ပြီးတော့မြင်တောင်တက်ဆိုပြီးတော့ကျွန်တော်ကဒီ half နဲ့လောက်လိုက်မယ်သူ့ကိုတက်ဒီကီကိုနေဒီဘက်ပေါ်တက်ဒီကီနေလိုက်လို့ရှိရင်ဒါရေတခွန်ကနေပြီးတော့ရေတွေစစ်ကြားနေတာကိုတွေ့မြင်ရမှာဖြစ်ပါတယ်နော်တဲ့ဒါဆိုရင်သူ့ကိုကျွန်တော်တို့ကနောက်ထပ်ပုံစံတွေအများကြီးဖန်တီးလို့ရသေးတာပေါ့နော်နောက်ထပ်တစ်ခုကကြတော့ဒီကျွန်တော်တို့သိထားမှာဒီနေရာမှာ animation ရှိမယ်နောက် distortion ရှိမှာပေါ့နော်distortion noise မှာဒီကောင်လေးကို25လောက်ထားလိုက်နော်25 distortion noise ဒီကောင်လေးတော့ percent လေးတွေတင်လိုက်လို့ရှိရင်ပုံစံလေးတွေကမတူခွဲကြတဲ့ပုံစံလေးတွေစကြလာတော့တွေ့ရမယ်ဒါတော့မိမိတို့ကြိုက်တဲ့ပုံစံမျိုးကိုကျွန်တော်တို့ကရွေးချယ်ပြီးတော့အသုံးပြုပေးနိုင်တယ်ဒါတော့ဆိုရင်တော့အခုကျွန်တော်တို့လည်းသူနဲ့ပတ်သက်ပြီးတော့ပေါ့နော်လောက်ထားတဲ့အရာလေးတွေကဘာတွေရှိမလဲကျွန်တော်ကြည့်အောင်လုပ်နိုင်မှာဖြစ်ပါတယ်ဒါဆိုရင်ဒီနေရာမလင်းမှာပေါ့နော်ဒါကတော့ JPEG ပုံလေးတွေကသူanimation ထည့်ထားတာဒါတကယ်တော့ JPEG ပုံဖြစ်တယ်ဒါလည်း JPEG ဓာတ်ပုံပဲဖြစ်တယ်နော်အဲ့လိုမျိုးတွေဖန်တီးထားတာပေါ့နော် mask လေးတွေနဲ့ဖန်တီးထားတယ်နောက်ဒီဘက်မှာပုံလေးတွေလည်းအများကြီးရှိသေးတာပေါ့နော်ဒါအသေးသေးကြည့်နေတယ်ဒီပန်းမွန်းလေးတွေကတက်ဝင်လောက်ချတယ်ဒါမှဒီပုံလေးတွေက JPEG ပုံလေးတွေဖြစ်တယ်နောက်ဒီဘက်မှာဆိုရင်လည်းဒီ type ပုံလေးကသူအပေါ်ဒီ type ပုံကအရှင်လိုမျိုးဖြစ်နေတာပေါ့နော်နောက်ဒီကြားပုံကလည်းသူကတက်ဝင်လို့ရှားတယ်တကယ်တော့ဒီပုံလေးတွေကခြေဘက်ပုံအသေးလေးတွေဖြစ်တယ်ဒါဆိုရင်ကျိုးခွေပေါ့နော်ဒီပုံဆိုရင်တော့ဒါတိတပေါ့တစ်ပင်ပေါ့နော်တစ်ပင်ကအမြင့်လေးတွေကတစ်ပင်လေးတွေကတက်ဝင်လို့ရှားတဲ့ပုံစံမျိုးလုပ်ထားတာဖြစ်တယ်နော်ဒီမှာဆိုရင်လည်းကြောင်အမီလေးပေါ့နော်နောက်ဒီမှာဆိုရင်ရေရဲတောင်ပေါ့ဒီကောင်လေးကတော့နော်ဒီမှာဆိုရင်လည်းဒါ short ရည်တွေပေါ့နော်ဒီလိုမျိုးတက်ဝင်လှုပ်ရှားမှုတွေကိုလုပ်လို့ရပါတယ်ဒီနေရာလေးတွေမှာစမ်းကြည့်ပါပုံလေးတွေကိုကိုကGoogle ကနေတောင်းပြီးတော့လေ့ကျင့်ကြည့်ပေါ့နော်ဒီ blessing ကတော့ဒီ website မှာကြတော့သူကဒါ lesson နဲ့$9နဲ့နေပြီးတော့ရောင်းတာပေါ့နော်ဒါပေမဲ့ဒီကျွန်တော်ကို comment ထဲမှာလာပြီးတော့တောင်းလို့ရှိရင်တော့ကျွန်တော် free ရတဲ့ link ကိုထည့်ပေးမယ်နော်တဲ့ဒါဆိုရင်တော့ဒီသင်ခန်းစာတော့ဒီလောက်ပါပဲနော်အဓိကကတော့ကျွန်တော်ဘယ်လို install လုပ်အောင်မလဲဘယ်လိုမျိုး down အောင်မလဲဘယ်နေရာနဲ့ down အောင်မလဲပေါ့နော် down လာတော့ကျွန်တော်ပေးတဲ့ link ကနေဝင် down လိုက်အောင်ပဲပေါ့နော်download လည်းလွယ်ပါတယ်နောက် install လုပ်ရတာလည်းခုနကကျွန်တော်လုပ်ပြတဲ့အတိုင်းသူကဒီ computer ထဲဝင်ပြီးတော့ထည့်လိုက်အောင်ပဲပေါ့နော်computer ထဲဝင်တဲ့အခါမှာကြတော့ဒီ this PC ကို double click နိုင်မယ်ပြီးတော့ C program ထဲဝင်မယ်နောက်ဒီနေရာမှာဆိုရင် program files ပေါ့နော်ဒီ program files ထဲဝင်မယ်ပြီးတော့ဒီအပေါ်မှာရှိတဲ့ Adobe ထဲဝင်ပေးရမယ်နော် Adobe ရဲ့အတွက်ထုတ်ထားတာမလို့နော် Adobe သင်ခန်းစာမလို့ After Effects 2020ပေါ့ကိုသုံးတဲ့ version ပေါ်မူတည်တယ်ကျွန်တော်က2020သုံးရဆိုတော့2020ပေါ့နော်ကျောင်းသားအနေနဲ့2021ဆိုရင်2021 2020ဆိုရင်2020ပေါ့နော်တက်တာဆိုရင်တူထဲဝင်လာကြည့်ရင်ဒီ support files ထဲဝင်ပေးရမှာပေါ့နော်ဝင်ပေးပြီးရင်ဒီအဓိကတော့ဒီသင်ခန်းစာ plugin ဆိုတော့ plugin ထဲဝင်ပေးရမှာနော် plugin ထဲမှာဒီနေရာမှာ right click ထောက်ပြီးတော့ page ချလိုက်အောင်ပဲပေါ့နော်အဲ့လိုဆိုရင်ဒီလိုမျိုးတွေ့ရမယ်နော်အဲ့ဒါကဒီအခုနဒါလေးကို copy ယူပြီးတော့ထည့်လိုက်တာအဲ့နေရာမှာထည့်လိုက်တာနော်ဒီနေရာလေးမှာ right click ထောက် paste ထည့်လိုက်တာဒီကိုရောက်သွားအဲ့လိုဆိုရင်ဒါကိုပိတ်ပြီးရင် Adobe After Effects မှာ
ဒါလာပေါ်လိမ့်မယ်နော်အဖက်နော်ဒီသင်ခန်းလာရောအသေးသေးလိုက်လို့ကြည့်ပါကြည့်ပါစမ်းကြည့်ပါပေါ့နော်ဒါဒါဆိုရင်ဒီ plugin နဲ့ပတ်သက်ပြီးတော့ဘုဒ္ဓရာလေးတွေရလိမ့်မယ်လို့လည်းယူဆပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ကျွန်တော်တို့ရဲ့ MYDDC ကွန်ပျူတာသင်တန်း YouTube channel ကို subscribe မလုပ်ရသေးရင် subscribe လေးလုပ်ထားပေးဖို့တောင်းဆိုပါတယ်နောက်ထပ်ဗီဒီယိုမှာပြန်လည်ဆုံတွေ့ရမှာမယ်ခင်ဗျာ